ကလေးကြီးပြည်တော်စင်နာနဲ့ပြည်လည်ကျူစလိုက်ပါလေ။မြန်မာနိုင်ငံသားပေါင်းမြန်မာပေါင်းနဲ့ပြည်စုံသောနေရတွေကိုအမြန်ဆုံးပြည်လည်ပိုင်ဆိုင်နိုင်ကြပါသကြောင်းကလေးကြီးပြည်တော်စီစဉ်ဝိုင်းတော်သားများမှစွတောင်းမြစ်တာပို့သလိုက်ပါလေ။ကလေးကြီးပြည်တော်စီစဉ်ဟာတော်လိုင်းကာလအတွင်းလိုအပ်တဲ့နည်းပညာတွေကိုပံ့ပိုးပေးနေတယ်လို့တော်လိုင်းရဲ့ထောက်ပံ့ဖြစ်စေတဲ့နည်းပညာဆိုင်ရာအကြောင်းအရာတွေကိုမျှဝေပေးနေတာဖြစ်ပါလေ။ဒီတစ်ပတ်မှာတော့အခုရက်ပိုင်းလူပြောများပြီးအရင်ကစိတ်ဝင်စားနေကြတဲ့ cryptocurrency လို့ခေါ်တဲ့ digital ငွေကြေးအကြောင်းကိုအနည်းငယ်ရှင်းပြပြီးဆွေးနွေးပြထားပါလေ။ဒီပိုင်းဒီမှာလူပြောများနေတဲ့ cryptocurrency ဟာဒီဇယ်ရဲ့ဝန်နေမှာကာလတစ်ခုကြာတည်ရှိခဲ့ပြီးသားဖြစ်ပါတယ်။ INUG အနေနဲ့အလူငွေတွေကို cryptocurrency နဲ့လက်ခံမယ်လို့သတင်းများထွက်ပေါ်လာမှုနဲ့မြန်မာငွေကြေးတည်နေမှုတွေကြောင့် crypto ဟာကျွန်တော်တို့ရဲ့ဝန်မှာစိတ်ဝင်စားမှုမြင့်တက်လာပါတယ်။ဒါအပြင် USDT ကိုပြည်တွင်းသုံးစွဲမှုအတွက်တရားဝင်ကြေညာလိုက်တဲ့အခါမှာလည်းစိတ်ဝင်စားမှုတွေဟာပိုလို့မြင့်တက်လာခဲ့ပါတယ်။ cryptocurrency ဟာတိုးဆုံးပြောရရင်တော့ digital ငွေကြေးစနစ်တစ်ခုပါ online ဘောကကုန်စည်နဲ့ဝန်ဆောင်မှုတွေရောင်းဝယ်လုပ်ခြင်းအတွက်ပေးချေမှုတွေပြုလုပ်ရမှာကျွန်တော်တို့လက်ရှိသုံးစွဲနေတဲ့ငွေကြေးစနစ်လိုမျိုးအသုံးပြုလို့ရတဲ့ digital ငွေကြေးပုံစံဖြစ်ပါတယ်။လက်ရှိအသုံးပြုနေတဲ့ငွေကြေးစနစ်တွေနဲ့မတူညီတဲ့အချက်ကတော့ cryptocurrency ကိုလက်နဲ့ကန်တွေထိပ်ပြီးလို့ရမှာမဟုတ်ပါဘူး။ငွေစက်ကူမရှိဘူး၊ရွှေလိုတန်ဖိုးတစ်ခုလိုအခြေခံထားတာမျိုးမရှိဘူး၊ဘဏ်လုံငွေကြေးအနှံ့လို့ရတဲ့နေရာကြီးလည်းမရှိပါဘူး။သူဟာ digital currency ဖြစ်တဲ့အတွက်သင်ရဲ့ပိုင်ဆိုင်မှုတွေဟာလည်း crypto ငွေကြေးကိုသိမ်းဆည်းထားနိုင်တဲ့ digital wallet တွေထဲမှာပဲသိမ်းထားနိုင်မှာဖြစ်ပါတယ်။ဒါဆိုရင်တော့ဒီ crypto currency ဟာဘယ်လိုလွတ်လပ်တယ်ဆိုတာမေးခွန်းထုတ်ဆရာပါပဲ။ crypto currency ဟာဘဟုချုပ်ကန့်မှုလုံးဝမရှိတဲ့ပုံစံနဲ့အလုပ်လုပ်ပါတယ်။သမားရိုးကျငွေကြေးစနစ်တစ်ခုမှာငွေကြေးပြောင်းလဲမှုတွေကိုဘဏ်တွေကနေတစ်ဆင့်ပြုလုပ်လို့ရှိပါတယ်။သင်းအကောင့်ကနေခြားအကောင့်တစ်ခုကိုငွေကြေးလွှဲပြောင်းမှုပြုလုပ်တဲ့အခါမှာခြားခဲ့ဘဏ်တွေကနေပြီးသင်တို့ရဲ့ငွေကြေးပြောင်းလဲမှုတွေကိုမှတ်တမ်းတင်ပြထားပါတယ်။ cryptocurrency နဲ့ရောင်းဝယ်မှုတွေပြုလုပ်တဲ့အခါမှာငွေကြေးလွှဲပြောင်းမှုတွေလုပ်ဖို့လွှဲပြောင်းမှုစနစ်တွေကိုမှတ်တမ်းတင်ဖို့အတွက် blockchain technology ကိုအသုံးပြုရပါတယ်။ distributed ledger လို့ဆိုမယ်ဆိုလဲဆိုလို့ရပါတယ်။သမားရိုးကျစင်စရာတွေရဲ့မှတ်တမ်းတင်မှုပုံစံကိုလေ့လာကြည့်ရင်ဘဟုကနေချုပ်ကန့်မှတ်တမ်းတင်ပါတယ်။ဥပမာလုပ်ငန်းတစ်ခုဆိုပါစို့သူရဲ့လုပ်ငန်းငွေကြေးဆိုင်ရာပြောင်းလဲမှုစည်းနေအားလုံးကိုဘဏ္ဍာရေးဌာနကမှတ်တမ်းတင်တာပါတယ်။သူနဲ့သက်ဆိုင်တဲ့အချက်အလက်တွေအားလုံးကိုတခြားဌာနတွေကပံ့ပိုးပေးရပါတယ်။ဒီအချက်အလက်တွေအားလုံးဟာလည်းဘဏ္ဍာရေးဌာနကပဲအသေးစိတ်ရှိနေတဲ့အတွက်ဘဟုချုပ်ကန့်မှုရှိတဲ့စည်းရင်းထိမ့်သိမ်းမှုပုံစံလို့ဆိုရမှာဖြစ်ပါတယ်။ cryptocurrency နဲ့ငွေကြေးလှည့်ပြောင်းမှုလုပ်တဲ့အခါမှာတော့မိမိရဲ့ network ထဲမှာရှိတဲ့ကွန်ပျူတာတွေအားလုံးစီကို blockchain technology နဲ့မှတ်တမ်းတင်ထားတဲ့စင်စရာတွေကို peer to peer ဖြန့်ကျက်ပေးလိုက်ပါတယ်။ဒီလိုနည်းနဲ့ဘိုးချုပ်ကံမှုရှော့ချထားတဲ့ငွေကြေးလည်ပတ်မှုပုံစံတွေကိုဖန်တီးပုံဖော်ပြထားတာဖြစ်ပါတယ်။ဒါပြင်စင်စရာတွေဟာမြောင်များစွာသော copy တွေပြုလုပ်ထားတဲ့အတွက်ကြောင့်သေဆုံးတူကမတမာတဲ့နည်းနဲ့ပြုတ်ပြင်မဲ့ဆိုရင်ခက်ခဲသွားတဲ့အခြေအနေနဲ့ပိုလင်းမြင်သာမှုရှိတာတွေဟာ cryptocurrency ကို digital currency အဖြစ်စေစုနှစ်တစ်ခုကျော်ရပ်တည်လာစေတာပဲဖြစ်ပါတယ်။ပြီးတော့အစိုးရတွေရဲ့ထိန်းချုပ်မှုအောက်ကနေကိန်းလွတ်ရှင်းသန့်နိုင်တာလေးဒီအားသာချက်ကြောင့်ပါပဲ။cryptocurrency တွေက coin စနစ်တစ်ခုဖြစ်တဲ့ bitcoin ဟာလူသိအများဆုံးနဲ့လူသုံးအများဆုံးဖြစ်ပါတယ်။ bitcoin ဟာတန်ဖိုးအတက်အကျမတည်ငြိမ်တဲ့ငွေကြေးစနစ်တစ်ခုလို့ပြောလို့ရပါတယ်။နိုင်ငံရေးဈေးကွက်အတက်အကျနဲ့သုံးစွဲသူတွေပေါ်မူတည်ပြီးတော့အတက်အကျရှိနိုင်ပါတယ်။ Elon Musk ရဲ့ Twitter မှာ tweet လိုက်တဲ့ tweet တစ်ခုကြောင့်လည်း bitcoin ရဲ့တန်ဖိုးဟာကျဆင်းသွားခဲ့ပူပါတယ်။ဒီလိုအတက်အကျများတဲ့ bitcoin ကိုဆိုရင်အတက်အကျဖြစ်နေတဲ့အချိန်မှာပြန်လည်ရောင်းချတာတွေ၊ဝယ်ယူတာတွေနဲ့ငွေကြေးတစ်ခုအနေနဲ့ပေးချေတာတွေအတွက်သုံးချကြပါတယ်။အဲ့လိုအတက်ကြများတဲ့အတွက်ပုံမှန်သုံးဆွဲတဲ့ငွေကြေးတစ်ခုလိုတသက်မှတ်တဲ့သုံးလို့မရမျိုးတွေရှိလာတဲ့အခါမှာပြတ်ပြတ်တည်ငြိမ်တဲ့ coin မျိုးစားတွေလည်းရှိလာပါတယ်။ USDC တို့ USDT တို့ဆိုရင်တက်ကြငြိမ်တဲ့ digital ငွေကြေးအမျိုးအစားတွေဖြစ်ပါတယ်။ coin တစ်ခုအတွက်ဒေါ်လာကိုဘဏ်တွေထဲမှာတင်ထားပြီးတည်ငြိမ်တဲ့ငွေကြေးအဖြစ်လူတွေသုံးလို့အဆင်ပြေအောင်လုပ်ပြီးပါတယ်။အားလုံးကိုပတ်စံတွေနဲ့တင်ထားတာမျိုးတော့မဟုတ်ပဲခြေတုံးတွေအနေနဲ့ပြောင်းလဲတာတခြားဈေးကွက်တွေမှာငွေကြေးမြှုပ်နှံထားတာမျိုးတွေလည်းရှိပါတယ်။အခုရှိတာကဒီတည်ငြိမ်တဲ့ coin မျိုးစားတွေကလည်း blockchain လို့လူတိုင်းစစ်ဆေးနိုင်ပြီးမဲ့လေသက်ဆိုင်ရာကုမ္ပဏီတခုရဲ့စီမံခန့်ခွဲမှုအောက်မှာတော့ရှိနေပါသေးတယ်။မိမိရဲ့ coin တွေတစ်ခုနဲ့တစ်ခုကိုလည်းကျန်တဲ့တခြား coin တွေနဲ့လည်းလဲလှယ်ဝယ်ယူလို့ရနိုင်ပါတယ်။ digital world ကုသပိုင်ဆိုင်ထားမယ်ဆိုရင်ဒါမျိုးတွေကိုလူတွေကလုပ်နိုင်ပါပါ။
ဥပမာ USDC ဆိုတဲ့ coin ကနေ Bitcoin ကိုဝယ်ချင်တယ်ဆိုရင် Bitcoin ရဲ့လက်ရှိတန်ဖိုးပုံမူတည်ပြီးတော့ USDC coin နဲ့ပေးချေလို့ရပါတယ် USDC တို့ USDT တို့ coin တွေကိုဝယ်ချင်တယ်ဆိုလဲလက်ရှိဒေါ်လာ Euro စသဖြင့်အစိုးရကအတည်ပြုပေးထားတဲ့ငွေကြေးတွေရဲ့ဘဏ်တွေနဲ့ဖြစ်ဖြစ် PayPal လို credit card လိုငွေကြေးဝန်ဆောင်မှုနဲ့ဖြစ်ဖြစ်ဝယ်ယူလို့ရနိုင်ပါတယ်အဲ့ထဲမှာရှိတဲ့ပတ်စံကိုစိတ်ချရတဲ့ cryptocurrency ဖြစ်ပြောင်းလဲထားခြင်းလို့ဆိုရင်တော့ USDC တို့ USDT တို့ကိုအရင်ဝယ်ပြီး digital ငွေကြေးကိုစီမံခန့်ခွဲနိုင်တဲ့ Binance လို HitBTC လို့ဝန်ဆောင်မှုတွေကတဆင့်လဲ Bitcoin ကိုဝယ်ယူနိုင်ပါတယ်။အတက်ကြတည်နေတဲ့ cryptocurrency တွေကိုရှေ့ကပြောခဲ့သလိုအသုံးပြုခြင်းကပုံမှန်စိတ်ချရတယ်လို့ဆိုနိုင်ပါတယ်။ဒီလို cryptocurrency တွေကိုစီမံခန့်ခွဲလို့ရတဲ့ digital wallet platform တွေ application တွေအများကြီးရှိပါတယ်။digital ငွေကြေးတွေကိုဝယ်ယူတာရောင်းချတာရွှေပြောင်းတာတွေလုပ်ဖို့ဆိုရင်တော့ digital wallet platform တွေမှာအကောင့်ဖွင့်ထားဖို့လိုအပ်ပါတယ်။ဘယ်လိုဖွင့်ရမလဲဆိုရင်တော့ဒီ digital wallet platform တွေကထုတ်ပေးတဲ့ application တွေကို download ဆွဲယူလို့ဖြစ်ဖြစ်သက်ဆိုင်ရာ website တွေကိုတွားရောက်ယူလို့ဖြစ်စေ register ဖြစ်လုပ်နိုင်ပါတယ်။ register နောက်ကိုနှိပ်လိုက်ပြီးကိုယ့်ရဲ့တည်နေရာကိုရွေးချယ်ပါပြီးတော့ကိုယ့်ရဲ့ email နဲ့ချိတ်ဆက်မယ်ဆိုရင် email ကိုရွေးချယ်ပါဖုန်းနံပါတ်နဲ့ချိတ်ဆက်မယ်ဆိုရင်တော့ဖုန်းနံပါတ်ကိုထည့်ပါပြီးတော့မိမိပေးချင်တဲ့ password ကိုတိုက်ထည့်ရပါမယ်။နောက်တစ်ခုက referral ID နံပါတ်ပါမထည့်လဲရပါတယ်။ referral နံပါတ်တွေကိုထည့်ချင်လို့ဘယ်ကရယူနိုင်လဲဆိုရင်တော့မိမိအသုံးပြုနေတဲ့ digital wallet platform ကိုအသုံးပြုနေတဲ့တငယ်ချင်းမိတ်ဆွေတွေစီကနေ invite link တွေကိုရနိုင်ပြီးတော့အဲ့ဒီ invite link တွေရဲ့နောက်ဆုံးမှာပါတဲ့ referral ID referral code နံပါတ်တွေကိုအသုံးပြုနိုင်ပါတယ်။ဒါပြင် social media တွေမှာ digital wallet နဲ့ပတ်သက်ပြီးမျှဝေနေတဲ့ page တွေ group တွေလည်းရယူနိုင်ပါတယ်။အားလုံးပြီးသွားပြီဆိုရင်တော့ create account လို့ register လို့စာရတွေကိုနှိပ်လိုက်ရင် wallet account ဖွင့်ပြီးပြီဖြစ်ပါတယ် wallet account ဖွင့်ပြီးပြီဆိုရင်တော့ဒီ wallet account တွေကို digital ငွေကြေးတွေဝယ်ယူတာ digital ငွေကြေးတွေလဲလှယ်တာစာရတွေကိုစတင်လုပ်လို့ရပါပြီဒီလိုဝယ်ယူတာတွေလဲလှယ်တာတွေလုပ်ဖို့ဆိုရင်ကိုယ့်ရဲ့ credit card တို့ PayPal account တို့စာရတွေနဲ့ဆက်လက်ချိတ်ဆက်ပြီးလုပ်နိုင်ပါတယ် cryptocurrency ငွေကြေးအတက်ကြွတွေတန်ဖိုးတွေကိုလည်းcoin market cap လို့ HitBTC လို့ website တွေ application တွေတစ်စင်းကလေးမျက်ခြေမပြတ်စောင့်ကြည့်နိုင်ပါတယ်။ကိုကဈေးကွက်အတက်ကျပုံမတူဘူး။ coin ကိုအယောင်းဝယ်ကစားနေတာဆိုရင်တော့ဓာရီကမဖြစ်မနေအသုံးပြရမယ့်ဝန်ဆောင်မှုတွေဖြစ်ပါတယ်။ဒါအပြင်ပညာရှင်တွေရဲ့ဈေးကွက်အတက်ကျခံမှန်းချက်တွေ၊နာမည်ကြီးထုတ်ကုန် company ရဲ့ share ဈေးကွက်တွေ၊ဘယ်နေရဲ့ငွေကြေးအတက်ကျတွေနဲ့နိုင်ငံရေးရည်ချိန်တွေကိုလည်းအမြဲစောင့်ကြည့်နေဖို့လိုအပ်ပါတယ်။အခုချိန်မှာတော့မြန်မာနိုင်ငံမှာcryptocurrency နဲ့ပတ်သက်ပြီးစိတ်ဝင်စားသူတွေပုံမှန်များပြလာပြီးတဟုန်လို crypto လောကတွေကိုဝင်ရောက်လာကြတဲ့အခါမှာလုံခြုံရေးနဲ့ပတ်သက်တာတွေကိုလည်းသိကိုသိရှိထားဖို့လိုအပ်ပါတယ်။ကိုယ်ဝယ်ယူမဲ့ coin ရဲ့နောက်ထပ်သမိုင်းကိုလေ့လာဖို့ကလည်းလုံခြုံရေးအတွက်အရေးကြီးပါတယ်။တချို့ crypto company တွေဆိုရင် hack ခံရတဲ့သမိုင်းတွေ၊တန်ကြီးပေးဆောင်ရတာတွေ၊ Sibula ဆိုတာတွေကိုဆက်ဆက်ချင်းမှလေ့လာဖို့လိုအပ်ပါတယ်။ဒါတွေဟာကိုတင်းထားမဲ့ ban တွေကဒေဝါလီခံနိုင်လားဆိုတာကိုတိုတင်လေ့လာသင့်တာနဲ့ပြတူပါပဲ။ကိုယ့်ရဲ့ငွေကြေးတွေကိုလုံခြုံတဲ့အဆင့်တက်မှတ်ချက်တွေနဲ့ကာကွယ်ထားတဲ့ဝန်ဆောင်မှုမျိုးကိုပဲအသုံးပြုနေပါလေ။ Digital Wallet တွေကိုအသုံးပြုတဲ့အခါမှာကိုယ့်ရဲ့ Crypto Data တွေကို Password စနစ်နဲ့ပြောင်းလဲသိမ်းပြီးထားတဲ့ Wallet မျိုးတွေကိုပဲအသုံးပြုနေပါလေ။အကောင့်ဖွင့်တဲ့အခါမှာလည်း Two Factor Authenticator လို့ခေါ်တဲ့နှစ်ဆင့်ကလုံခြုံရေးစနစ်ကိုအသုံးပြုနိုင်မယ်ဆိုရင်တော့ပုံမှန်ကောင်းပါပါလေ။အဲ့လိုမျိုးတွေကိုတိကျထောက်ပံ့ပြီးတဲ့ဝန်ဆောင်မှုတွေကိုလည်းအသုံးပြုနိုင်ပါလေ။ကိုယ့်ရဲ့ account ချက်လက်တွေဖြစ်တဲ့ user name နဲ့ password တွေကိုလည်းသေချာလုံးစုံစွာထိမ့်သိမ်းထားဖို့လိုအပ်ပါတယ်။အသုံးပြုသူများလာရင်အဲ့ဒီသူတွေကိုပိတ်မထားပြီးတိုက်ခိုက်တာ account ချက်လက်တွေကို hack ဖို့ကြိုးစားတာမျိုးတွေများလာနိုင်ပါတယ်။ဒါတွေကိုကာကွယ်နိုင်မှုအတွက်တော့ public wifi တွေကိုအသုံးပြုတာမျိုးတွေလုံခြုံအားမကောင်းတဲ့ password တွေကိုထားတာမျိုးတွေကိုလည်းရှောင်ကြဉ်မှုလိုအပ်ပါတယ်။ digital wallet ထည့်ထားတဲ့ကိုယ့်ရဲ့ phone laptop တွေကိုလည်းလုံခြုံရေးတိုးမြင့်ဖို့လိုအပ်ပါတယ်။ email တွေကတစ်ဆင့်ဝင်လာတဲ့ virus တွေဖုန်းတွေနဲ့ကို spyware တွေထိတ်ခံရတာမျိုးတွေကိုကာဝယ်ဖို့အကောင့်နဲ့ antivirus software တွေထည့်ထားဖို့လိုအပ်ပါတယ်။ဖုန်းထဲမှာထည့်ထားပြီးမယ်ဒါဟာငွေကြေးစနစ်တစ်ခုဖြစ်တယ်ဆိုတာကိုနားလည်ရမှာဖြစ်ပြီးအပြင်မှာရှိတဲ့ပတ်စံကိုတခိုးခိုးမခံရအောင်အိမ်တော်တွေတိချာကပ်ဖို့တကားတွေလုံအောင်ပိတ်ဖို့ပတ်စံတွေချမစားဖို့ကာဝယ်ရသလို digital ငွေကြေးတွေကိုလည်းတစ်သက်ပိုလုံခြုံအောင်သိမ်းထားနိုင်ဖို့အရေးကြီးပါတယ်။online ပေါ်ကပတ်စံဟာကိုယ့်အိမ်ရှိအောင်ရောက်လာကြမျိုးပဲကိုသာလုံခြုံရေးကိုဂရုမစိုက်ရင်ပြန်မငွေလင်ခံရသလို online ပေါ်မှာလည်းအခိုးခံရလင်းလင်ခံရနိုင်ပါလေ။ဒါ့အပြင် digital wallet တစ်ခုထဲမှာပဲငွေကြေးတွေအားလုံးကိုသိမ်းဆည်းထားတာမျိုးထက်တကယ်အထောက်အသွင်းအကြောင်းဝယ်လဲလှယ်လုပ်မဲ့ account တစ်ခုကိုသက်သက်ထားတင်ပြီးပေးယုံသိမ်းထားမဲ့အသုံးပြုမှုနည်းမဲ့ account တစ်ခုကိုလည်းသက်သက်ပြုလုပ်ထားတင်ပါလေ။ဒါမှ account တစ်ခု hack ခံရရဆိုရင်တော့ account တစ်ခုကသိချာဖို့ကြံနိုင်မှာပါ။
ိုင်းကားပေါ်မှာကပိုင်းနိုင်ခံရမှာဆိုလို့ပတ်စံတွေကိုအိတ်တွေထဲခွဲထည့်ထားသလိုပါပဲ။ဒါပေမဲ့ကိုယ့်ရဲ့ digital ငွေကြေးတွေကိုတက်တက်ခက်ခက်ဖုန်းတစ်လုံးဆိုတစ်လုံး laptop တစ်လုံးဆိုတစ်လုံးနဲ့မှာပဲအသုံးပြုတင်ပါတယ်။ကိုယ့်ရဲ့ crypto data တွေကိုလည်း backup လုပ်ထားပြီးသိမ်းထားဖို့လိုအပ်ပါတယ်။ကိုယ့်ရဲ့ငွေဝင်ထွက်စင်းတွေအကြောင်းဝယ်စင်းတွေကို encrypt လုပ်ထားတဲ့ hard disk တွေထဲမှာဖြစ်ဖြစ် offsite တွေမှာဖြစ်ဖြစ်လုံးလုံးကျွတ်သိမ်းထားဖို့တိုက်တွန်းပါတယ်။ casino တိုင်းတော့ဒါတွေကိုမဖြစ်မနေလုပ်ထားဖို့တိုက်တွန်းပါတယ်။ခုမှ cryptocurrency လောကထဲဝင်ရောက်တော့မယ်ဆိုရင်လည်းဒီလိုလုံခြုံရေးအချက်အလက်တွေကိုထည့်သွင်းစဉ်းစားချက်ဖို့တိုက်တွန်းရင်းနဲ့နောက်ပတ်များမှာလည်းတော်လိုင်းနီးပင်နာစီစဉ်ကနေဘလို့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားဦးမယ်ဆိုတာစောင့်မျှော်ကြည့်ရှုပေးကြပါဦးခင်ဗျာ။